ကိစ္စရရလေးစလို့ရပြီလားမသိဘူးကျွန်တော်တော့ရှာပြီးသွားပြီလားမသိဘူးခင်ဗျအကယ်၍ဟိုအခုဒီနေ့ညဒါ live လုပ်လို့အဆင်မပြေဘူးဆိုကျွန်တော်တို့မနက်ဖြန်လောက်မှဒီရရလေးကိုလှုပ်ထားမယ်နော်တကယ်လှုပ်ထားမယ်ခင်ဗျအရင်ကတော့မခက်ပါဘူးခင်ဗျ okay ဆိုတော့ရရလေးစပြောအောင်နော် okay ဆိုတော့တော့လေးရပြီဆိုလို့ရှိရင်ဒီတော့ကလောက်ပေါ့နော်တော့ဆိုတာဟိုတော့တယ်ကိုပြောမှာမဟုတ်တော့ကလောက်ပေါ့နော်တော့ကလောက်ရပြီတော့ကလောက်ရပြီဆိုလို့ရှိရင်ကျွန်တော်တော့ကလောက်လေးကိုဒါဟိုသပွဲကုန်ပေါ်မှာပဲဖြစ်ဖြစ်တနင်္လာလောက်မှာပေါ့နော်တော့ကလောက်လေးအရင်ဆုံးလိုလေးတင်ထားပါခင်ဗျဒီလိုလေးတင်ထားပြီးတော့မှဒီတော့ကလောက်ပေါ်မှာဖျောင်းနိုင်တဲ့တိုင်းတင်ထုံးပေးရမှာဖြစ်ပါခင်ဗျဒီလိုလေးပါဒီလိုလေးတင်ထုံးပေးရမှာဖြစ်ပါခင်ဗျသူအခန်းထဲမှာမိကျစ်လေးတော်ရလဲသားမိကျစ်လေးရှိမိကျစ်လေးတော်ရလားဒီလိုလေးတင်ထုံးပေးရမှာပေါ့နော်ဒီလိုလေးတင်ထုံးပေးရမှာပေါ့နော်ဒီရရလေးကကျွန်တော်တို့ဒီကိုယ့်ရဲ့အိမ်ရှိပတ်ဝန်းကျင်လောက်မှာလုပ်မယ်ဆိုအဆင်ပြေတယ်အဲကိုယ့်ရဲ့အိမ်မျက်နှာသာသို့မဟုတ်ဝရန်တာလောက်မှာသို့မဟုတ်ရန်တာရှိတဲ့တနေရာလောက်မှာသို့မဟုတ်ကိုယ့်ရဲ့အိမ်ရှိမျက်နှာသာဖြစ်တဲ့နေရာမျိုးလောက်မှာအဲ့လိုမျိုးလောက်မှာလုပ်မယ်ဆိုလို့ရှိရင်တော့ဒါပိုပြီးမှအဆင်ပြေပါတယ်ကြောဒီပေါ်မှာဒီလိုလေးထုံးလိုက်မိကြီးလိုက်ဖျောင်းလိုက်လေဒီဖင်းအောင်နဲ့ဖင်းလေးကိုမြင်ကြီးလိုက်။ Okay ဆိုတော့တော့လေးတော့တော့ကလောက်လေးလိုရပါတယ်ခင်ဗျာ။တော့ကလောက်လေးရပြီဆိုရင်အဲ့တော့ကလောက်ပေါ်မှာဖျောင်းနိုင်လေးတစ်တိုင်ထုံးပေးရမှာဖြစ်ပါတယ်ခင်ဗျာ။ရလား။ဒီလိုပုံစံလေးဖြစ်သွားမှာပေါ့နော်။ဒီပုံစံလေးဖြစ်သွားမှာပါခင်ဗျာ။ဒီပုံစံလေးဖြစ်ပါမယ်ခင်ဗျာ။ဒီပုံစံလေးပါခင်ဗျာ။ဒီပုံစံလေးရပါမယ်။ဆိုတော့ဒီပုံစံလေးရပြီဆိုလို့ရှိရင်ကျွန်တော်ရေဒီယာလေးစာပြီးမှလုပ်လို့ရပါပြီခင်ဗျာ။ဒီပုံစံလေးရပြီဆိုလို့ရှိရင်ဒီကိုယ့်ရဲ့အိမ်ကအဲဒါဟိုပါပေါ့ဝရန်ဒါတို့မဟုတ်အင်ရှိမျက်နှာသာအနီနာတို့မဟုတ်အင်ရှိကတကားဝအနီနာအဲ့လိုမျိုးလောက်မှာပေါ့နော်လောက်အောင်အဆင်ပြေပါမယ်ခင်ဗျကျွန်တော်ဖျောင်းနိုင်ရကျတော့ကျွန်တော်ဒီမှာကြီးတာပဲရှိတာဖျောင်းနိုင်သေးတာမရှိဘူးပေါ့နော်အဲ့ဒါဆိုတော့ဖျောင်းနိုင်ရတော့ကြီးတိုင်းနဲ့လုပ်ပြထားတာပေါ့နော်ပုံမှန်ကကျွန်တော်ဖျောင်းနိုင်သေးသေးလောက်ပဲသုံးမယ်ဆိုလို့ရှိရင်အဆင်ပြေတယ်ဖျောင်းနိုင်သေးလေးယူခဲ့လိုက်သွားကျွန်တော်ကဟိုကျွန်တော်ဒီမှာဒီရေရချီတဲ့ဖျောင်းနိုင်လေးဆိုအကြီးကြီးပဲရှိတာအဲ့ဒါဆိုတော့တော်လေးနဲ့ဖျောင်းနိုင်လေးနဲ့ဒါကိုယ့်ရဲ့အိမ်ရှိမှာဒီဟာလေးကိုမီးထွန်းညှိပြီးတော့မှကျွန်တော်တို့ဒီငွေဝင်လက်ပွင့်ပါသည်ဆိုတဲ့အကြောင်းလေးဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျငွေကြီးနဲ့ဆက်စပ်လို့အဆင်ပြေပါသည်ဆိုတဲ့အကြောင်းငွေဝင်လက်ပွင့်ပါသည်ဆိုတဲ့အကြောင်းပြီးတော့ငွေကြီးကံကြမ္မာလေးကောင်းမွန်ပါသည်ဆိုတဲ့အကြောင်းဒါဆူတောင်းလို့ရပါတယ်ခင်ဗျဒီနေ့ညပေါ့နော်ကျွန်တော်ရဲ့အခုလက်ရှိကျွန်တော်နဲ့အတူတူ live မှာကြည့်နေနေတယ်ပဲဒီရေတရာကိုလုပ်မယ်ဆိုလို့ရှိရင်လည်းရတယ်အကယ်၍ကိုကိုရန်မအားလို့နောက်နေ့မှလုပ်မယ်ဆိုလို့ရှိရင်ရပါတယ်ခင်ဗျဖျောင်းနိုင်ကုန်တဲ့တီတီရောထားပေးရမယ်ခင်ဗျတခုရှိတာဖျောင်းနိုင်ကငိမ့်သွားလို့အဆင်မပြေဘူးပေါ့ยามีจิมีจิบีมีจิไปมีจิบีไปมีบ่าเอาเรามาเลิกบ่าชิจิลิเนี่ยหลุเลชิละยาตะลุบ่เนาะด่าพยองไหนตีได้ห่าบ่เนาะဖျောင်းနိုင်သေးတာနဲ့ကြီးသေးတာနဲ့လုပ်လေရတယ်ကြီးတာနဲ့လုပ်လေရတယ်ပြဿနာတော့မရှိဘူးပေါ့နော်ဆိုတော့ကျွန်တော်မှတော့အကြီးပဲရှိလို့ဒါအသေးလေးတွေ့ရတယ်အသေးလေးနဲ့လုပ်ပြတာဆိုတော့ဒီပုံစံလေးပါခင်ဗျကိုယ်အိမ်ကခတ်တဲ့တော့လေးကိုပေါ့နော်ဒါအခုညလိုက်လုပ်မယ်ဆိုလို့ရှိရင်လုပ်လို့ရပါတယ်မနှက်ဖြတ်မှလုပ်မယ်ဆိုလည်းလုပ်လို့ရပါတယ်ခင်ဗျကျွန်တော်ဖျောင်းနိုင်ကအကြီးရှိတယ်အကြီးနဲ့လုပ်ပါအသေးရှိတယ်အသေးနဲ့လုပ်ပါခင်ဗျဖျောင်းနိုင်လေးမီးကုန်တဲ့တီထီတော့ကျွန်တော်ကစောင့်ပြီးဖို့လိုအပ်လိမ့်မယ်မီးငိမ့်သွားရင်ရေတရာအဆင်မပြေဘူးအဲ့ဒါတစ်ချက်သတိထားနော်မီးငိမ့်သွားရင်နော်ရေတရာကအဆင်မပြေဘူးဖျောင်းနိုင်မီးဒီကုန်သွားပြီဆိုလို့ရှိရင်တော့ဒါကိုယ့်ရဲ့ရေတရာကအောင်မြင်သွားတယ်ဆိုတဲ့သဘောတရားပေါ့နော်ဆိုတော့ဒီရေတရာလေးကိုလုပ်ပြီးသွားရင်ကျွန်တော်24နာရီအတွင်းကို့အနေနဲ့ထူးထူးခြားခြားဒါအဆင်ပြေလာပါလိမ့်မယ်ခင်ဗျာပေါ့နော်ခံကောင်းမှုလေးတွေကြားရပါလိမ့်မယ်ပြီးတော့ကို့အတွက်သတင်းကောင်းလေးတွေကြားရပါလိမ့်မယ်ပြီးတော့ငွေချင်းနဲ့ဆက်ဆက်လို့ပဲဖြစ်ဖြစ်ငွေဝင်တာမျိုးပဲဖြစ်ဖြစ်အမုံမိုးရတာမျိုးပဲဖြစ်ဖြစ်ဒါဖြစ်လာပါလိမ့်မယ်ပေါ့ဒီလိုသဘောတရားလေးဖြစ်ပါတယ်ခင်ဗျာဒီရေတရာလေးကတော်တော်လေးကိုကောင်းမွန်တဲ့ရေတရာလေးဖြစ်ပါတယ်ခင်ဗျာဒီရေတရာနဲ့ပတ်သက်လို့ကျွန်တော်စမ်းလာက3ခါလောက်ရှိနေပြီခင်ဗျာ3ခါလုံးမှာတွက်နေသူတို့အဆင်ပြေတာတွေ့ရတယ်အဲဆိုတော့ဒါကဒီရေတရာလေးကလည်းဒါမိတ်ဆွေတို့အဆင်ပြေမှာတို့ကျွန်တော်ယုံကြည်တဲ့အတွက်ကြောင့်မလို့ဒီရေတရာလေးကိုဒါပြုလုပ်ပေးတာဖြစ်ပါတယ်ခင်ဗျာဆိုတော့ပတင်းပေါက်တနေရာလောက်မှာတင်ထားတာတို့အိမ်ရှိတကားဝနေရာမှာလောက်တာမျိုးတို့ဝရန်တာလောက်မှာလောက်တာမျိုးဒီလိုမျိုးလေးဆိုလုပ်လို့ရတယ်ဒါဆိုလို့ရှိရင်အဆင်ပြေတယ်ခင်ဗျာဆိုတော့ဒီရေတရာလေးပါနော်ဆိုတော့တော့လေးပေါ်မှာဖျောင်းနိုင်တဲ့တိုင်းထွန်းညှိပြီးတော့မှမီးထွန်းညှိပြီးတော့မှဒါဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာဒီရေတရာလေးပါခင်ဗျာနော်အချိန်ကတော့မရွေးဘူးခင်ဗျကျွန်တော်မနက်ခင်းလှုပ်လဲရတယ်ညနေခင်းလှုပ်လဲရတယ်အခုလိုမျိုးဒါကျွန်တော်နဲ့ဒီအတူတူကြည့်နေတဲ့ live မှာတခါသေး live လုပ်လိုက်မယ်ဆိုလို့ရှင်လည်းရပါတယ်ခင်ဗျညာခင်းလှုပ်မယ်ဆိုလို့ရှင်လည်းအဆင်ပြေပါတယ်အဲ့ဒါကတော့မရွေးဘူးနော်ကိုအလင်းတင်တဲ့အချိန်မှာအလင်းတင်တဲ့လူတွေလှုပ်အောင်ပဲခင်ဗျဒီရေတရာလေးပါခင်ဗျအရန်လဲလွယ်ကူပါတယ်ကို့အတွက်အလိုအရန်ကြီးခက်ခက်ကြီးဖြစ်ပြီးတော့မှအလိုဆိုးဆိုးဝိုင်းဖြစ်နေမယ်အလိုရေတရာမျိုးမဟုတ်ပါဘူးခင်ဗျကောင်းမွန်တဲ့ရေတရာပါခင်ဗျဒီရေတရာလေးပါခင်ဗျဆိုတော့ဒါလေးကျွန်တော်မျှဝေပေးရပါခင်ဗျ
ဆိုတော့ဒီရရားလေးကငွေကြေးနဲ့ပတ်သက်တဲ့ရရားဖြစ်တဲ့အတွက်ကြောင့်ကိုယ်မှာငွေကြေးနဲ့ပတ်သက်လို့ခက်ခဲကြုံနေရတယ်ဆိုရင်ဒီရရားလေးကိုလုံးလို့ရပါတယ်။ကိုယ်မှာငွေကြေးနဲ့ဆက်ဆက်ပြီးတော့မှပြဿနာလေးတွေကြုံနေရတယ်။ကိုယ်အတွက်အဆင်မပြေရလေးတွေတစ်ခုမဟုတ်တစ်ခုဖြစ်နေရဆိုလို့ရှင်ဒီရရားလေးကိုလုံးကြည့်ပါခင်ဗျ။တစ်ခုခုပေါ့နော်ငွေကြေးနဲ့ပတ်သက်လို့စိုးရင်ပူပန်နေတဲ့ရရားလေးတွေစိတ်ထဲမှာငွေကြေးပိုင်းနဲ့ပတ်သက်လို့ရှင်နည်းနည်းလေးစိုးရင်နေမိတဲ့ကိစ္စလေးတွေကြုံနေရမယ်ဆိုရင်ဒါရရားလေးလုံးလို့ရပါတယ်ခင်ဗျ။ဒီရရားလေးကတော့ဒါကျွန်တော်တပွဲတို့ရရားခေါ်တာဖြစ်တဲ့အတွက်ကြောင့်ရရားလေးလုံးပြီးရင်တော့တစ်ခုမဟုတ်တစ်ခုကတော့ကိုယ်အတွက်ထူးခြားမှုလေးတော့ကြုံရမှာပဲ။ဈေးရောင်းကောင်းလို့ငွေဝင်တာမျိုးပဲဖြစ်ဖြစ်ကိုယ့်ရဲ့လုပ်တဲ့အစဉ်ပြေလို့ငွေဝင်တာမျိုးပဲဖြစ်ဖြစ်ဖြစ်လာလိမ့်မယ်ပေါ့နော်အဲ့လိုလေးပါခင်ဗျာဒါမုံမိုးရလို့ပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ဒါငွေကြီးနဲ့ဆက်ဆက်လို့တစ်ခုမဟုတ်တစ်ခုတော့ကိုယ့်အတွက်အစဉ်ပြေနေပါတယ်ခင်ဗျာ